တမာတဲ့လူတယောက်ကတင်မောပေါ်မှာထိုင်နေရင်ပြင်းနေခဲ့တယ်သူကဓာတ်တစ်ချောင်းကိုထုတ်ပြီးကစားနေခဲ့တယ်ကစားနေရင်မတော်တဆတစ်သားချမ်းပြင်မှာအပေါက်ကြီးတစ်ပေါက်ဖြစ်သွားခဲ့တယ်အဲ့ဒီအချိန်မှာပဲလှပတဲ့ကောင်မလေးတယောက်ရောက်လာခဲ့တယ်သူကဘာမှမဖြစ်ခဲ့တယ်လို့အပေါက်ကိုသူ့ရဲ့ခြေထောက်နဲ့အမြန်ဖုံးလိုက်တယ်ရုတ်တရက်ရန်သူတင်မောတစ်စင်းကသူတို့ကိုတွေးလိုက်တယ်လူတိုင်းကြောက်လန့်သွားပြီးတန်ငါတဲ့တွေလိုဟန်ဆောင်ခဲ့ကြတယ်ဒါပေမဲ့ရန်သူအရာရှိတယောက်ကတန်တရားဝင်သွားခဲ့တယ်သူကတင်မောပေါ်တက်ပြီးလူတိုင်းကိုအနီးကပ်ကြည့်နေခဲ့တယ်နားတူစိုးရင်လာခဲ့တယ်သူငါးဖက်နေတယ်လို့ဟန်ဆောင်ပြီးတန်ကောင်တစ်ကောင်ကိုဆွဲထုတ်လိုက်တယ်ဒါပေမဲ့တန်ကောင်ကပြန်ပြီးအရာရှိရဲ့နဖူးကိုမတော်တဆထိသွားခဲ့တယ်လိုင်လီကငါးများတန်ကိုအမြန်ထုတ်လိုက်တယ်ဒါပေမဲ့သူမရဲ့လက်ကနေချော်ပြီးရေထဲကျသွားခဲ့တယ်သူမကအခြေအနေကိုထိန်းချုပ်ဖို့ငါးများတန်ရဲ့လက်ကင်ကိုမှန်ပြောင်းလို့အသုံးပြုခဲ့တယ်ဒါကိုမြင်တော့အရာရှိကသူတို့ကတာမန်တန်ငါတဲ့တွေလို့ထင်လိုက်တယ်သူထွက်သွားတော့မဲ့အချိန်မှာလိုင်လီကမိန်းကလေးအိမ်သားတဲ့ကိုမတော်တဆဝင်သွားခဲ့တယ်ဒါကိုမြင်တော့အရာရှိကတန်တရားပြန်ဝင်လာခဲ့တယ်ရုတ်တရက်ရန်သူတွေစတင်ပစ်ခတ်ခဲ့ကြတယ်အီတန်ကချက်ချင်းပြန်လဲပစ်ခတ်ခဲ့တယ်နောက်ထပ်အသင်းပေါ်တယောက်ကဆက်တနက်ကိုထုတ်လိုက်တယ်ဒါပေမဲ့ပြစ်မှတ်ကိုလွဲချော်သွားခဲ့တယ်အရာရှိဒေါသထွက်ပြီးတိုက်ပွဲတွေကိုသူကိုယ်တိုင်ခုံဝင်ခဲ့တယ်တနက်ပစ်ခတ်မှုကအရန်ပြင်းထန်လာခဲ့တယ်အီတန်ကသူ့အဖွဲ့ကိုမင်းတို့အားလုံးပြေးကြငါကာကွယ်ပေးမယ်လို့ပြောခဲ့တယ်ရန်သူတွေကတင်မောပေါ်ကပေါ့တကွဲပစ္စည်းတွေကိုချိန်ရွယ်လိုက်တယ်ကြီးမားတဲ့ပောက်ကွဲမှုတစ်ခုဖြစ်ခဲ့ပြီးအရာအလုံးပောက်ကွဲသွားခဲ့တယ်ဒါပေမဲ့အီတန်ကဘာတန်ရာမှမရပဲထွက်လိုက်တယ်သူကသူ့ရဲ့ဆွမ်းအားကိုပြသပြီးသူ့ရဲ့စက်တနက်မှာကြီးစံကန့်တတ်မရှိတဲ့လှုပ်ဝက်ကုတ်ကိုဖွင့်လိုက်တယ်အခုတော့ကြီးစံတွေကအခမဲ့ပြစ်နေတယ်လို့ပြန်တန်းနေခဲ့တယ်သူဟာကြီးကဖြစ်နေတဲ့အတွက်ရန်သူရဲ့ကြီးစံဘယ်တစ်ခုမှသူ့ကိုထိမှန်လို့မရပါဘူးသူကြီးစံတွေအရန်ပစ်ခဲ့တာကြောင့်သူ့ပတ်လည်မှာကြီးကုန်းတွေပုံလာခဲ့တယ်အပုံကအရန်ကြီးသွားလို့သူ့ခြေထောက်တွေပိတ်မိသွားခဲ့တယ်ဒါပေမဲ့သူစက်တနက်ကိုမရက်မနာဆက်ပစ်နေခဲ့တယ်ရန်သူတွေကအရှုံးမပေးချင်ကြဘူးအီတန်ကဘောလုံးတစ်လုံးကိုကောက်ကင်ပြီးအရာရှိရဲ့မျက်နှာကိုပြစ်လိုက်တယ်ကျေလောင်တဲ့ပောက်ကွဲတံနဲ့အတူအီတန်လေးတွေကိုမြောက်တက်သွားခဲ့တယ်အဲ့ဒီအချိန်မှာလိုင်လီကရေမျက်နှာပြင်စီကိုကူးတက်လာခဲ့တယ်တိုက်ပွဲပြီးဆုံးသွားပြီဆိုတာကိုသူမတွေ့လိုက်ရတယ်အသင်းဖော်အားလုံးတယောက်ကလွဲပြီးဘေးကင်းကြပါတယ်၃လကြာမှာတော့အီတန်ကကောင်းကင်ကနေပြုတ်ကျလာခဲ့တယ်သူ့အသင်းဖော်တွေကသူ့ကိုထွက်ဖို့ကူညီခဲ့ကြတယ်သူ့လက်ကဒဏ်ရာရနေခဲ့တယ်လိုင်လီကအဝစ်တဆကိုဆွဲဖြဲပြီးပတ်တီးစီပေးခဲ့တယ်ဒါကိုမြင်တော့တခြားသူတွေလည်းသူတို့ရဲ့ဒဏ်ရာတွေကိုသတိရသွားကြတယ်ဂျွန်ကသူ့ရဲ့ခြေထောက်ဒဏ်ရာကိုပြပြီးလိုင်လီကသူ့ကိုလည်းအဝစ်တဆပေးခဲ့တယ်အဲ့ဒီနောက်မှာတော့နာတူကသူ့ရဲ့လက်ညှိုးဒဏ်ရာကိုပြခဲ့တယ်ဒါပေမဲ့အခုတော့လူတိုင်းနည်းနည်းတော့တက်တာနေခဲ့ပါပြီအဲ့ဒီနောက်မှာတော့သူတို့ရန်သူစခန်းကနေဓာတ်စာခံတွေကိုကယ်ဖို့သွားခဲ့ကြတယ်အဆောင်တယောက်ကတန်တရားဝင်နေခဲ့တယ်အဲ့ဒီအချိန်မှာပဲအီတန်ကကောင်းကင်ကနေထက်ကျလာပြီးအဆောင်ပေါ်မှာထူးဆန်းတဲ့လက်စီတစ်ခုကိုဝတ်ပေးလိုက်တယ်အဆောင်ကဆိတ်ရှုပ်ထွေးသွားခဲ့တယ်အဲ့ဒီနောက်မှာတော့သူတို့စူးကျိုးချန်စီယိုကိုရောက်ခဲ့ကြတယ်အီတန်ကဓာတ်တစ်ချောင်းကိုထုတ်လိုက်ပြီးအဲ့ဒီဓာတ်ကလေထဲမှာကက်ကြီးအဖြစ်ပြောင်းလဲသွားခဲ့တယ်သူဝါရကျိုးတွေကိုစတင်ဖြတ်တောက်ခဲ့တယ်တနာရီကြာမှာတော့ချန်စီယိုကိုဖျက်နိုင်ခဲ့ပြီးသူတို့အတွင်းကိုဝင်သွားခဲ့ကြတယ်အသင်းဖော်တယောက်ကကိုယ်တိုင်လုံးအမြောက်နဲ့တခါကိုခောက်လိုက်တဲ့ရန်သူကတကားဖွင့်လိုက်တဲ့အခါဂျုံကသူ့ကိုလက်သီးနဲ့ထိုးပြီးသတိမေ့သွားအောင်လုပ်ခဲ့တယ်လိုင်လီကသူမရဲ့မှန်ပြောင်းကိုအသုံးပြုပြီးရန်သူတယောက်ကိုပစ်ခဲ့တယ်ဒါပေမဲ့အီတန်ကမြားတွေဆက်ပစ်နေခဲ့ပြီးဘယ်တစ်ခုမှပြစ်မှတ်ကိုမထိခဲ့ပါဘူးရန်သူကထပ်လာတဲ့အခါသူကရိုင်ဖယ်တစ်လက်ကိုထုတ်လိုက်တယ်အီတန်ကကြက်တကောင်ကိုကောက်ကင်လိုက်ပြီးမြားလို့သူ့ရဲ့လက်ဘင်းမှာထားကရန်သူစီကိုပစ်လိုက်တယ်ရန်သူကြောက်လန့်သွားပြီးသူ့ရဲ့စိတ်ဝိညာဉ်ထွက်သွားခဲ့တယ်အဲ့ဒီနောက်မှာတော့တခြားရန်